ိတ်လို့ခေါ်တဲ့ပရိသတ်ညူလေးတွေကျေကလေးတွေပြေကြတာလို့ဝိညာဉ်နဲ့လက်ခံနေလက်မိတ်ကြီးနဲ့ထိုးလိုက်တယ်လို့မိကြောင်ကြီးပေါ်လာလိုက်မိကုန်းကြီးဖြတ်ပြေးတယ်လို့ဝိုင်းဝိုင်းကျက်ကျက်ကြီးတွေပေါ်လာလိုက်အဆက်ရှိတဲ့ရှင်ပဋိကံမနမိတ်မျိုးစုံကိုတွေ့ရှိပါတော့တယ်အဲဒီရနောက်မှာတော့သုံးရရဲ့လောက်ဆက်လက်ပြီးအာထုတ်တယ်ဆိုရင်လည်းဥက္ကဟနမိတ်လို့ခေါ်တဲ့မရွေ့မရှားတော့ဘဲနဲ့မျက်နာရဲ့ရှိမှငြိမ်းရတဲ့အရင်းစုလေးကိုရရှိလာပါတော့တယ်။အဲဒီဥက္ကဟနမိတ်ရဲ့တဘာဝကအနီးအဝေးအတူအရှိပို့လို့ရပါတယ်။အဲဒီနောက်မှာဆက်လက်အာထုတ်တဲ့အခါမှာ15ရက်လောက်ကြာတဲ့ဆိုရင်လည်းအားလုံးကတအားထုတ်တဲ့အချိန်ကနေ15ရက်လောက်ကြာတဲ့အချိန်ကြီးမှာပฏิပါကနမိတ်လို့ခေါ်တဲ့လူရာသုံးနိုင်တဲ့ဓမ္မတစ်ခုမှန်ကြောင်းတော်ကြီးကိုရရှိခဲ့ပါတော့တယ်။ကြီးစီသီးစီရှည်စီဖြောင့်စီကောက်စီအမျိုးစုံခိုင်းလို့ရပါတယ်။အဲ့သူ့ကိုအဲ့လိုကြည့်ကြံပေးပြီးတဲ့နောက်မှာသမာဥပ္ပုဖြစ်တဲ့ကျွန်တော်တို့ကြီးစင်းတော်ရတဲ့အရှိတ်သမိုင်းလောက်กว่ามาရှိတယ်มูลသုံးမသက်မြေကဆရာတော်ကြီးတန်မြန်းရာเจ้าတော်ยွန်းเสจောင်းไตကိုพญาผู้หลุดပါတော့ดิปฐมอุโสหลุดเดพญาผู้ဖြစ်ပါတယ်ดุขินติ้งหาမျက်စိမမြင်နေတဲ့ဒုက္ခတွေပါยูยูမျက်စိเนี่ยสุลุษียินตุอเนเนี่ยเนี่ยด้วยกุตุย่างหลุดพญาဤเจตหาเดตั้วผู้จีสุลุค้านเลยဆိုရင်ဒီဖျားကြီးကိုတိုက်လဲယုံကလွဲပြီးတော့သူခင်ဗျာမြင်ရမှာမဟုတ်ပါဘူးအေးဖျားရဲ့ဓမ္မစကုတတိယမျက်လုံးဆိုတဲ့နမိတ်လင်းကိုရရှိလာတဲ့အခါမှာတော့ယုံဆက်မှာရှိတဲ့ဇေဒီတော်ကြီးကိုစတင်ပြီးတော့သူဖူးမြော်တွေ့ရှိတဲ့အကြောင်းကိုဆရာတော်ကြီးကိုလျှောက်ပါတော့တယ်ဇေဒီတော်ကြီးကဘလောက်ကြီးတယ်ဗျာဖုံးနေနဲ့ဝေးလို့ဘယ်လိုတည်ထားတယ်အဲအဲ့ဒီဝင်းထဲမှာလည်းပဲပတ်ပြီးတော့ပူးတဲ့အခါမှာမာလိန်တန်ကြီးတောင်တွေ့သေးဖေရအဲ့ဒီမာလိန်တန်ကြီးရဲ့ချက်မှာအယုတ်ကြီးရေဖေရတစ်ခုပေါ်တစ်ခုဆွဲလို့အဲ့ဒီအောက်မှာမြူသမီးနဲ့မြူသမားအမျိုးသမီးနဲ့အမျိုးသားဇုံတွေအဲစည်ဝိုင်းနဲ့ကောင်မလေးကတောင်ဘက်ကိုလှည့်လို့အဲ့ဒါလို့လျှောက်ကြကြလန်လာအခုလျှောက်တော့ကျွန်တော်တို့မျက်စိနဲ့မြင်လာတဲ့ကုသူကဒီဒီခြားခြားကိုကြည့်သူခင်ဗျာမျက်စိမမြင်တာအကြာပြီဆိုတော့ဒီအာယုံမှာပုံမိုးပြီးတော့ထက်မြက်တဲ့သဘောလေးပါပါလိမ့်မယ်ကျွန်တော်တို့မျက်စိမြင်နေတဲ့လူတွေကတော့သမန်ငါရှန်ငါပဲဒီမျက်စိမမြင်ရလဲဓမ္မစကုနဲ့မမြင်ရလဲဒီတိုင်းသွားကြည့်လို့ရတာကိုစိတ်ချင်းတော့မပြူကြဘူးပေါ့ဝင်းသာပီတိကလည်းအဆုံးဆုံးပေါ့အဲအဲ့ဒါလိုနဲ့အဲ့ဒါလိုပြောတဲ့အခါမှာဆရာတော်ကြီးရတော်မှာဟဲ့ကောင်မလေးပါသလားမာလိန်တိုင်းမှာကောင်မလေးမပါပါဘူးနင်းဘယ်များတွေ့လာတော့မဟုတ်ကြပါပါတယ်ဗျအဲ့ဒီကျမဆရာတော်ကြီးကဥပုပ်ပြီသွားရင်းနဲ့မှသူ့ဘာသူပြန်လှည့်ကြည့်တယ်ကအဲဟုတ်သားပဲစီဝိုင်းလေးနဲ့ကောင်မလေးပါတယ်အဲ့ဒါလူအဲ့ဒါလူအာအာယုံကနင်းမှာကြတော့လေသူကအဲ့မှာရုပ်ရုပ်ရုပ်ပွားပေါ့နော်ရုပ်ထုတာမျိုးပေါ့ရုပ်ထုပေါ့တော်တော်လေးတတ်တယ်လေအဲ့ဒါအဲ့ဒါလည်းဖူးတွေးရရောတစ်ခါမှမမြင်ဘူးပဲတခါမှမမသိဘူးပဲဖရာဆိုတာကိုအဲ့ဒါဒီမြင်လိုက်တဲ့အခါကျသူတနာယူလိုက်ထိုင်ပြီးတော့ကုသိုလ်နေတာလေဆရာတော်ကြီးကစတော့ဆင်ဆရာဦးတာတော့မကြပါဘူးဘယ်နဲ့ကြောင့်ထိုင်နေပါလိမ့်မလဲနောက်ကြမှာဩသူဘဝတစ်ချောင်းလုံးဒီတခါစမြင်မှုတော့ဆိုတော့ဟုတ်ရှာမှာပဲအဲ့ဒီရင်တော့မှအကြောင်းကြီးရှိတယ်เจ้าကြီးကလည်းရင်နာကြီးတွေသုတ်တာရှေးเจ้าကြီးဆိုတော့မဲလို့တကားကြီးပိတ်ထားရင်ဆက်ကျွန်တော်တို့နေသွားရင်တော့ဘာမှမမြင်အောင်အဲ့ဒီเจ้าတော်ကြီးရဲ့ဥကန်းမှာဟိုရှေးဖျားတွေပြူကြလို့သာဝနာတွေကိုအပေါ်မှာတိုင်းနဲ့ချဲ့ပြီးဥဇော်ထားတာ3နေရာလောက်ရှိတယ်အဲ့ဒီသာဝနာတိုက်ကရရှိတဲ့ရုပ်ထုရုပ်ပွားလေးတွေကလက်သန်းလောက်လက်ညှိုးလောက်လက်မလောက်အဲ့ဒါလိုဟာလေးတွေအများကြီးပဲအများကြီးပဲရွှေငွေအမျိုးစုံနဲ့လုပ်အဲ့ဒီမှာဘယင်းနေမိဖုရားတွေပူဇော်နေတဲ့ဘုံတွေအမှန်ကတော့အဲ့ဒီရှိဘယင်းတွေတည်ထားတဲ့ဘုရားဖြစ်ပါလိမ့်မယ်သူတို့ရဲ့ညီလာခံပြည့်စုံနဲ့
အဲ့ဒီရဲ့ရုပ်ထုတွေရောပါပါတယ်အဲ့ဒါကိုသူကတက်ပူတဲ့ခါကျတော့ဆရာတော်ကြီးကိုပြောပြရတာလက်တန်းတော့ရှိတဲ့စီအဲရုပ်ပွားလေးတွေကဘယ်နှစုဖရဘယ်ဘက်ကိုလှည့်ထားတာလက်မတော့ရှိတဲ့အဲရုပ်ထုလေးကဘယ်လိုရွှေပလင်နဲ့ဗောဓိပင်အောင်မြင်တဲ့ဟာတွေကရွှေနဲ့လှုပ်ထားတာအရွက်ကငွေအစရှိတယ်ပြန်အကုန်လုံးပြောတာကိုင်းညာဟောရောနော်သူ့အနေနဲ့တကယ်လို့ဒါဒီတရားကိုမပြီးလိုက်ဘူးဆိုရင်တော့သူ့ရဲ့ဘဝလေးဟာဒီလိုနဲ့ပဲသွားပြီဟောခုတော့ဒါတွေမရဘူးပီတိစိတ်တွေလည်းဖြစ်တယ်အေးဒါသမထအေးသမထပိုင်းနေမဲ့သူ့ခင်ဗျာအနီးတမိုင်ပတ်လေကနေနှမိုင်ပတ်လေနှမိုင်ပါလေကနေ၃မိုင်စိုက်တဲ့ပြင်ဝေလွတ်လိုက်တာရွှေတကုံကိုဖူးခိုင်းတဲ့အခါမြာဝင်းသာလွန်းလွန်းပြောလို့ကမဆုံးနိုင်တော့ဘူးအကျဉ်းချင်းပြောလို့မဆုံးနိုင်တော့ရွှေလုံးဘုရားဟာသူဖူးရတဲ့ကြားတွေထဲမှာအတတ်တွေဆုံးသွားသိရှိတာကိုရွှေဝေနော်ပရမားကြီးကြောက်ပြီးသုံးနေအောင်သုံးနေအောင်ဒီလိုဖူးတဲ့အခါမှာလည်းပဲကျွန်တော်တို့ခမားတို့ကသွားဖူးတယ်ဆိုရင်အောက်ကနေဖူးရဲအပေါ်ကြည့်ရင်မှန်ကြောင်းကြီးနဲ့ကြည့်ရတယ်။အေးအဲ့ဒီနမိတ်နဲ့ဖူးရဲကောင်တော့အဲ့ဒါလိုမဟုတ်ဘူးဗျာ။အောက်ချင်မှာဖူးတယ်ဆိုရင်အောက်ချင်မှာပတ်ဖူးလိုက်တယ်။ခီးကိုဖူးကျင်ပါတယ်ဆိုခီးစီကိုကျွန်တော်တို့ရောက်။လူကြီးပါရောက်။လူရဲ့ခန္ဓာကိုယ်တကယ်ကိုယ်စစ်ကတော့တရားကြောင်းထဲမှာရှိတာမှန်နေ။သို့တော်လည်းပဲဖျားကိုဖူးနေတဲ့အချိန်မှာကိုယ်တိုင်ကကိုယ့်ရဲ့ခန္ဓာကိုယ်ပုံစံအတိုင်းရုပ်လွှာအတိုင်းပြောရရင်တော့နာယုတ်လွာလို့ခေါ်မလားကျွန်တော်လဲအချက်မှကြတော့တိတိကျကျမပြောတတ်ဘူးဗျာအဲဒါလူပုံစံနဲ့ဖူးရတာဗျာအထဲမှာဘသူလူထားတယ်ဘသူကောင်းမှုဒါသူတော်ကစာဟုကဖတ်လို့ရတယ်ကြောက်ပဲနှလုံးစီထားတယ်အကုန်လုံးပြောနေအဲဒါလူဖူးတာဗျာဟေးရေပြင်မှာရှိတဲ့ဘုရားတွေပြီးတဲ့နောက်မှာအိန္ဒိယပြီးဟိုအိန္ဒိယပြီးလို့ကြတော့ကျွန်တော်တို့ဗမာပြည်လိုမဟုတ်ဘူးနော်တို့ဇီဒီတွေကဗမာပြည်ဇီဒီတွေလို့ထင်တာခုမှအတုတဲ့အထူးဆန်းတွေ့နေတာဟာအိန္ဒိယမှာလွှတ်လိုက်တော့မဟာဇီဒီကြီးဆိုတာ4000ကြီးဇီဒီပုံတော့မဟုတ်ဘူးဘာကြီးမှမသိဘူးဖူးရတယ်အဲဗောဓိညောင်းမင်းအကုန်ဖူးရတယ်နော်ဒီဟိုကြတော့လေကျွန်တော်တို့ဗမာပြည်ဘုရားရှင်နဲ့မတူပြန်သတိကောင်းမှုတော်ကြီးလို့လုံလုံချွန်ချွန်ကြီးတွေအဲ့ဒါကြီးတွေတွေ့တယ်သူဒေဒီမန်းကိုမသိဘူးဖယားမန်းကိုမသိဘူးအဲ့ဒါလို့အဲဒီကိုမှရှိရာတကယ်ဆွဲတော်စစ်နော်ဆွဲတော်ဒိုက်ဖောက်ဖင်းပြီးတော့လည်းဖူးလို့ရပါလေစိတ်ကညှို့လိုက်တာနဲ့ငါဆွဲတော်ဖူးမယ်ဆိုတာနဲ့အထက်ထက်ပိတ်ထားတဲ့တကား6ထပ်ဟာအလူလျောက်ကွင့်ပြီးတော့ဆွဲတော်ကိုကျွန်တော်တို့မျက်စိနားမှာကတ်ဖူးတယ်လို့ဖူးပေးရပါလေအဲ့ဒီအကြောင်းလည်းလျှောက်ပါလေဟိုးဒါဝင်ကလွတ်တဲ့ခါကျတော့လေအမလီနတ်သမီးတွေနတ်သားတွေအမလီဟုတ်လိုက်တာအမလီဟုတ်လိုက်တာနော်ဖူးလေကြတဲ့ဇန်းကြီးပဲအမလီဖရားကြီးကလည်းကြီးမှကြီးအစအဆုံးမရှိဘူးအမလီလောက်ထားတာတွေလည်းကြောက်ပြီးရွှေကြီးဝင်းလို့နော်ဟောအဲ့ဒီမှာအလောင်းမင်းသားဘွားကဆန်းတော်ဖရားရဲ့ဆွေတော်အစီမြေမြမာရှိတဲ့ဆွေတော်ဒီစစ်တာမစစ်တာကျွန်တော်မသိနော်အဲ့ဒီမှာရှိတဲ့ဆွေတော်ကတော့စစ်မှာအစီနော်တရားမင်းနဲ့တကွသူ့လဲဖူးရတာပဲအဲ့ဒါလူတွေဖူးပြီးတဲ့နောက်မှာဝိပဿနာကြောင်းပြလိုက်တဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်မှာနော်ပထမဦးဆုံးဘယ်လိုရှိရလဲဖရိယကိုစိုက်ပြီးတော့ယုတ်ယုတ်ယုတ်ဖရိယနှလုံးပေါ့ဗျာနှလုံးလေးကဒုတ်ဒုတ်ခုန်နေကိုယ်စိတ်ကလည်းအဲ့ဒီမှာညှို့ပြီးတော့ယုတ်ယုတ်ယုတ်အဲ့ဒါလိုမှတ်နေရင်ကနေဒီခန္ဓာကိုယ်ကြီးပြူကျပေါက်ပွဲနော်သောသောကတော့နတ်မြတ်ဝင်ပြောတော်လို့ပေါ့အဲ့ဒါဒီအကြီးကျော်ကြတဲ့အပုပ်ပွားတွေထွက်တယ်သွေးပုတ်တီပြီပုတ်တီထွက်တယ်ဟာလောက်တီတဖွာဝါကျလာတယ်ဟာမျက်စိကြီးတွေကပေါက်ထွက်ပြီးကွာကျလာတယ်အဆုံမဲ့ဆုံမဲ့အဲ့လိုကျပြီးတဲ့နောက်မှာအယိုးစုကြီးကျန်နေခဲ့ဟဲအဲ့ဒီရဲ့နောက်မှာဆက်ပြီးတော့အမှတ်တဲ့အခါကျတော့လေအယိုးအသားအကျော်သွေးတွေလည်းပတ်နေပုံကစပြီးတော့တပြိုင်နဲ့တပြိုင်နဲ့လည်းပတ်နေပုံကစပြီးတော့အကုန်မြင်ရတယ်ဗျာသူလျှောက်တယ်အဲ့ဒီရဲ့နောက်ဆက်လဲပြီးတော့မှတ်တဲ့အခါမှာ
ီသွေးတွေအယိုးတွေကြောတွေဆိုတော့တစုတဝေးတည်းမရှိတော့ဘဲနဲ့အမှုအမွာကြီးတွေဖြစ်လာတယ်။တဲကဘာတွေပြူကြလာသလိုနှာအိုခင်ထဲမှာနှာနေတော်တဲ့ကံမှာဖြစ်ပြီးဖြစ်ဖြစ်နေပြန်တက်နေကြတယ်လျှောက်တယ်ဗျာ။အဲ့ဒီရဲ့နောက်မှာအခိုးငွေတွေဖြစ်လာတယ်။ဘာမှရုပ်ဆိုတာမရှိ။မှတ်နေတဲ့အသိစိတ်လေးဟာလေပြတ်သွားပါပဲတဏှာပြီးတဏှာဒီနေရာပြက်ပြီးဟိုနေရာမှာရောက်ဟိုနေရာကပြက်ပြီးဒီနေရာရောက်ဆိုတော့သူမြင်တဲ့အကြောင်းတွေကိုသူသိတယ်လို့ရှောက်ခဲ့တာအဲ့ဒါမခင်သေးမျက်စိမမြင်ပါဘူးခုအသက်30 40နဲ့နှစ်ရှိပါပြီသူရမှာကြမ်းကြမ်းမှာပါပဲရှိပါတယ်အဲဒုတိယတစ်ယောက်ကတော့မှတ်တမ်းတင်တဲ့အသက်ခုနေဆိုရင် 20 နဲ့3နှစ်လောက်ပဲရှိဦးမယ်သူလားဆိုင်တော့18နှစ် 18 နှစ်သူကတော့တမျိုးသူ့မှာသားမြတ်ကျင်စာဖြစ်ပါတယ်။သုံးနှစ်လောက်ကြာမှသွားကူးတဲ့အခါကျတော့ဆေးရုံမှာသွားပြမရတော့ဘူးပုတ်ပွားနေသေးတဲ့မြစ်တွေလည်းပြနေဒီကလေးမလေးကနောက်တော့6လပဲခံတော့မယ်။အဲ့တော့သူပြောတယ်လို့သာသားသားကျင်ရတာကျူးကြပါတော့ပြန်ပြောလိုက်မိဘတွေလည်းဘူဆွေးတကဘူဆွေးပေါ့ဗျာအဲ့ဒါမှဒီကနေပြောကြတာပေါ့ရှင်တရားမဲ့တူတူသူ့အတွက်နောင်ဘဝကောင်းစားအောင်ဘုန်းကြီးစီပို့ပြီးတော့တရားထိုင်ခိုင်းပါလားပြန်ပြီးကြတော့အဲ့မိဘတွေလည်းလာပို့တယ်ဆိုကြပါဘူးလာတဲ့အခါမှလည်းပဲဒီကလေးမလေးတော့မသိရဘူးပေါ့တရားအားထုတ်ရအောင်ဆိုပြီးပို့တာအနဏီရတထောင်တောင်းနေရအင်းကြီးရဲ့ပြင်ပမှလည်းသွေးတွေပြည်ပြီးထွက်လို့6လပဲခံတော့မယ်ဆိုတော့ရှိနေတဲ့ယောဂီအလုံးကသနာကြတာပေါ့အဲ့ဒီမှာညောင်မယောကလာအထုတ်တဲ့ဆီယမဟောင်းတော်မြင့်ဆိုတာရှိသူနဲ့တွေ့ထားတယ်သူကပြုစုတတ်အာပိတတ်အဲ့ဒါလူတွေ့ထားလိုက်တာအထုတ်တယ်အဲ့ဒါလူပုဂ္ဂိုလ်ကြီးကြတော့ဆရာတော်ကြီးကဖရာပူဇာတွေပါဒီမှာခိုင်းတော့၁၀ရက်လောက်၁၅ရက်လောက်သမထအာထုတ်ခိုင်းပြီးရင်ဝိပဿနာကျောင်းပေးလိုက်။အဲ့ဒီအခါမှာသူ့ရဲ့ခန္ဓာကိုယ်ကြီးရောင်ပွပုတ်ဖောင်းကားတဖြည်းဖြည်းနဲ့အဲ့ဒီဟာပောက်ပွဲသွေးတွေပြည်တွေထွက်အဲ့ဒါမှသူမနေနိုင်တော့ဘဲနဲ့ဆရာတော်ကြီးကြောက်လာကြီးရဲ့ဘုရားဆိုပြီးဆရာတော်ကြီးကပြေးလာတော့ဆက်နေဘယ်လိုဖြစ်လို့လို့တပည့်တော်သွေးကြီးကြီးတွေဗျာတပွက်ပွက်နဲ့ဖွက်တယ်ဗျာတပည့်တော်မကြည့်ရဘူးဗျာကြောက်တယ်ဗျာဒီဒီခန္ဓာကိုယ်ကြီးရနေရင်ကတော့ဒီဟာတွေကရှောင်လို့မလွတ်ဘူးနင်းတို့တစ်ချိန်ပူတဲ့နာတဲ့တည်တဲ့ခါမှာဒါတွေနဲ့ရင်ဆိုင်တို့ရမှာပဲအဲ့ဒီရဲ့အဖြစ်ပြက်တွေကိုဒါကကြားနေတာနင့်ကျူးစာအာထုံးဒါကလွတ်ချင်ရင်တန်တရာကလွတ်မှရမယ်နင့်ကျူးစာအာထုံးဆရာတော်ကြီးကလည်းအားပေးပြန်မျိုးစုံတရားဟောပေးလိုက်တဲ့ဆံမှာသူကျူးစွာအာထုတ်တဲ့အတွေ့တဖြည်းဖြည်းနဲ့သူအာထုတ်ရဲ့လားဒီလိုနဲ့မနေလိုက်ကြတော့ကျွန်တော်တို့လည်းမင်းမင်းပြောပြောနောက်ကျွန်တော်တို့ကထင်တာဗောအော်နှာခေါင်းယဉ်သွားလို့ထင်တယ်ဒီကောင်မလေးကဖြတ်သွားတာဖြတ်လာတာဘာမှမနံတော့ဘူးပဲတတိတော်ထားမိတယ်အစာစားတဲ့အခါလဲသူ့လည်းခေါ်ပြီးစားတာဟုတ်တိခံပြီးသားကြရတာပေါ့သမတော်နန်းနေညီတော်ရောပုတ်တော်ရောနန်းနေနောက်တော်မနန်းတော့နှာခေါင်းယဉ်သွားတယ်လို့ထင်တာပေါ့အဲဒါလိုနေမဲ့သူ45ရက်လောက်အားထုတ်ပြီးတော့ယောက်ခါသားကမှိုင်မှိုင်တွေတွေကုတ်ကုတ်ကလေးရဲ့ဟာတဖြည်းဖြည်းနဲ့စကားပြောတွေပါရင်တွက်လာတယ်သွားတာလာတာတွေလှုပ်ရှားတာတွေတွက်လာအဲ့ဒါတော့တတိထားမိတယ်အဲ့ဒါလိုနဲ့45ရက်လောက်အထုတ်ပြီးပြန်သွားရဆိုကြပါဘူးအဲ့ဒီရင်နောက်မှနောက်တစ်ကြိမ်အဲ့ဒီကျွန်တော်ရွာဆံမမမင်းနဲ့ကျွန်တော်သွားတွေ့တွေ့တဲ့အခါကျတော့ဟဲ့ကျင်းစာဖြစ်တဲ့ကောင်မလေး6လခံမဲ့ဆိုတဲ့ကောင်မလေးမသိဘူးတော့နင့်ယောဂါဘယ်လိုဒုံးပျောက်ပြီလားဆံမလားဆိုပြီးတော့သူစိတ်ကိုရခေါ်ပြီးတော့သူရဲ့အနာကိုလှန်ပြရတယ်ဘာမှမရှိတော့ဘူးကောင်းပဲကလေးရှိဘူးတဲ့နင့်တေချာအောင်သွားမသိဘူးလားစိတ်သာပါဆရာမရေဆေးရုံမှာသွားပြတော့ဆောင်းကြီးတွေက
按我的话明明你超烂的比没路比我大一点，故而这你当叫我抓你抓不了的钱，对不对？他你多么的比把自己杀了，把马自己拉走，不要的嘛。这个路有个的我都不必要像我一样。到达一路也这么把自己妈妈杀了。第二到达一路也这样，第二个阿叔他。第二第二阿叔他阿叔他我阿叔也能杀的死了，不要的。我不把自己妈妈杀了，第二阿叔他他他的。这个路你不要过来，这么来这么过去嘛，这么他们一路一路过来的这么。哼。这公的死了一把啦，这样也这样的话，你们要讲别人也做了后妈的，你们那小姐公的经常有个一种叫把啦，你们那公的这样死了一把啦，路头家的按我的地表家的，给的啊，经常的地家把的，啊哭那里干嘛哩？的外面。也起码拉比了风衣有个多，就那个人对，娃娃漂漂滴滴的呢。今年个龙，身边的拉高年的拉了，好给，写了写的嘞。哎，那里有个多，多长，多阿啥人有啊？可以嘛，得啦，得比他比小你呀。俺们主要现在的，回来都要比完人呐，没得人阿罗。俺老板的阿多阿头嘛，别说伊拉阿头讲，阿头在干嘛嘞？讲啊，主要啥啥的，主要啥伊他妈怎么干呢？都把这屋里有来嘞，三九九比哦，到，还是六年年来了。谁也老阿头在说伊们六年年，讲啊，主要啥啥的，年年年年三米啥啥的。像俺也老家在干嘛叫做龙娃，三九么到多个呢？讲啊，主要啥啥的，别啥的阿头的。哎，路你得拉到阿头边的那嘛，就抓住了边了不？上你这边了，回来时候上你呀，上到来就半米西了，半腰半米西了。都来回来对，家家妈妈娃娃就有多得来了呢。对呀的，咋能有点钱呢？下面把这啥的，我妈这啥的啦，没好苦的。回路钱嘛，多的啥？顶嘛的地砖嘛，嘛地跟地阿头嘛，就地阿头卡。哈里来到这里安我家的，哦，第六个，最后罢了，这个下罗基就，忙到没人都要下罗基，哎，大哥，啥意思嘛？老弟要个，说实话，就那表哥的表面，对吧？那龙对着金腰个，那龙对着金腰个，哎，腰个就到这里呢，抓到家，你呢？杀这里，出这里，啊，把家抓住了，雇你家的，都，哎，我到杀地抓了钱啊，俺老爸昂过去，那边阿叔家的，什么钱阿叔的，走路跌倒了的，主要钱的啊，无缘钱的，咱走路钱多啊，前面就一人的当，地抓人来钱的，都没打住的，叫他了，一人不要什么钱呢，不要不要伤害吧。一言千米为地段呢，也，还是路线。哎，哎，这方面来不他妈的阿头的，道理再大的，讲讲讲就这样多的。如果别个也要搞多少水库挖库，忙里几节，喏，广东水挖的人多。一旦那将来的，将来的看见差别了，独家经问的，独家经来问比较，都在手里讲多的，爸妈们知道不？有讲不给，路难下来，脑大一点来飙哪来，手臂哪来，哎，尾巴在哪，手哪能在边呢？讲不给，别抓了。像你这个啊，你上到这看见了，把他们洗掉路，脚臂，谁在啥的呀？么路着路，走着二的路在飙来。哎，脑子要干了，啊，瓦中了，多没劲的，忙着嘛。挖了一下，你来用这个这个，对呀，那养老便宜嘛，一样难谈难呐。谈人那边有有么谈难，我跟了谈人谈难了，哎啦，这样阿头的，这边又跟了谈人阿头路压的啦，对呀，一压的，问你出来，没答应压的，
ကိုကြိုက်တဲ့အရိယာဘုံနဲ့ဆိုင်ပထမတော့ကလထိုင်ကြီးနဲ့ပေါ့ဒီရလည်းဆောင်းချောက်မှုတယောက်အထအထိုင်အတော်လာအကုန်လုံးတွေ့သွားတာအသက်ကလည်းသူကရှူရတာကြက်တဘောအသက်ရှူမဝတဲ့ယောဂါလည်းပါလာဝါတယ်လူကြီးဆိုတော့ယောဂါမျိုးတွေများဖြစ်သလားမသိပါဘူး။သွားတယ်လာတယ်ဒီနားနဲ့ဟိုနားရွှေ့ဖို့ကမနည်းရွှေ့ယူပါလား။အဲ့တော့ဒီဝါတယ်။စပတ်လောက်ကြာတဲ့အခါကျတော့သူ့ဟာသူထိုင်နိုင်ထနိုင်လာတယ်။ကလထိုင်မထိုင်တော့ဘူးတဲ့ဒီတိုင်းထိုင်တော့တာဒီနားလိုထိုင်တော့တာ။အဲ့ဒါလူကြီး။ဟောဖရားတွေပူတဲ့အခါလဲဟိုးမြေကြီးနဲ့မကောက်တာဝရင်းလာအထိအကုန်လုံးဟူးနိုင်တာအကုန်လုံးဟူးနိုင်တာ။အဲ့ဒီနောက်ဝိပဿနာအေးစီးစီးပဲသူ့သွားတာ။ဝင်လာရတာသူဝင်လာရတာဒီဘွားတော့သူကဒီလိုယောဂကြီးနဲ့ဝိတုကကြီးနဲ့ခံပြီးငါသိရင်လည်းပဲကောင်းမှာဟုတ်ပါဘူးလို့အမြဲတွေးနေတော့တရားငါအတော်ကြောက်တယ်အဲ့ဒီတရားလည်းပြီးတော့ကျွန်တော်ကိုပြောတယ်ငါအချိန်မရွေးတည်ရဲ့ပြီတဲ့အဲနောက်တစ်ယောက်ကတော့သမထအားမှာအမတန်အမြင့်တန်နဲ့ဒေါ်အုံးနဲ့ဒေါ်အုံးသူကဘလောက်ကြီးအမြင်တန်တယ်လဲဆိုလို့ရှိရင်သမထပိုင်းနဲ့တော့သူ့ဘာသူသမထပိုင်းအာထုတ်ရင်းနဲ့မြင်တဲ့အမြင်တွေကိုသူကရှောက်ပြောပြောတဲ့အခါကျလူတွေကသူ့ကိုတမျိုးချင်းဒီမိမကြီးကယူနေတာဟာသူ့သားဥစဉ်နှစ်ပါးရှိတယ်သူ့သားဥစဉ်ကစပြီးသူတို့အမိအကြောင်းကြားရတာတရားယူဖြစ်နေပြီတဲ့ကွာဒုက္ခပါပဲအဲအဲ့လိုနဲ့သူကရန်ကုန်သူသားတွေဒီသွားတဲ့အခါကျတော့သူ့အမေရောက်လာတော့အမေရောက်လာတော့ဝင်းတော့ဝင်းလာတာပါဒါမျိုးလို့ထိန်းလို့မရဘူးလေအမေဆိုတော့လည်းမဆူရဲဘူးဆောက်ပြောသူ့အာယုန်နဲ့ပေါ်လာပြီးကုန်ပြောသူ့အခါကျတော့ဘိုးဖုန်းကြီးတည်းလည်းဟုတ်ပါဗျာသူများပြောလို့ကြားရတာငါတို့အမေကတရားယူကြည့်ပြင်တာကိုဒုက္ခပါပဲကွာနော်အဲ့မှာသူသားဥစဉ်တစ်ပါးဥပရမဆိုတာကစာတော်တဲ့အတွေ့တန်တိဒုက္ခလက်ချောင်းမှာရှိတဲ့ရန်ကုန်လက်ချောင်းမှာရှိတဲ့တန်တိဒုက္ခကိုရောက်နေပြီအငယ်ဥပစင်းကညောင်ကန်အေးမှာမဟာစီမှာနော်နေနေတာအဲ့တော့အငယ်ဥပစင်းနဲ့တွေ့တဲ့အခါကျတော့ကျဲတကမာကြီးခင်ဗျားသူများတွေပြောလာတာခင်ဗျားနမိတ်နဲ့ကြည့်တာအကုန်လုံးရရဲဆိုရင်ခုခင်ဗျားသားဗျာတန်တိဒုက္ခမှာနတ်ဘုံနဲ့နာမည်ဆံတယ်လို့စမ်းနေရတာလှမ်းကြည့်ပါလားနေပါဦးမောင်မစင်းရဲ့ငါမောလုံးတော့နာယူဝဲလောက်တော့အချိန်ပေးဦးမှာပေါ့နားပြီးတော့ဘောင်ပစင်းခိုင်းနေတာကြည့်ပါမယ်အဲသူနားပြီးပြီးအေးသေးသေးမှနာယူဝဲလောက်ထိုင်ပြီးတော့သူကြည့်တယ်သမတန်တိဒုက္ခရဲ့လေကားမှာရောက်သွားပြီးတော့ဓာတ်လေကားကိုသူရောက်တော့ဓာတ်လေကားမှာမသိဘူးပြတော့ကွာကြီးဆိုတော့တက်သွားတယ်တဲ့ညင်ညင်ညင်တက်သွားပြီးတော့ဒီလိုလေးဒီလိုလေးလှုပ်ပြီးလို့ငါထွက်လာတယ်ဓာတ်တွေကပွင့်သွားတာကိုပြောတာဒီလိုလေးဒီလိုလေးလှုပ်ပြီးသွားလို့ငါထွက်သွားတယ်အမလီခန်းကြီးတွေကကောင်းဘုရားကမှလည်းတည်ထားလိုက်ဘုရားကြီးကတပ်ပေးထားဘူးဒီကအဲ့သူတဲတဲ့ညောင်ကအေးရနေပြီလှမ်းကြည့်ပြီးပြောနေတာဒေါ်အောင်ဒေါ်အောင်သမထသမထရှိသေးတာအဲ့ဒီသမထနဲ့အားနဲ့ကြည့်ပြီးတော့သူကပြောနေတာအေးငါအခန်းကြီးလက်ပတ်သွားရတာအခန်းကြီးကလည်းကောင်းမှန်ကောင်းအဲတခန်းမှာကြတော့တဲ့ဟိုတဲ့လူကရှိကဒီကနေပြီးတော့ပတ်ထားလိုက်တဲ့ဟာတွေကလည်းအဝိုက်ကြီးနဲ့အဆင့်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 နဲ့နောက်ဆုံးလူကလည်းအကုန်မြင်ရတယ်ကောင်းပါလေပဲဒီလိုဘူသီးလေးတွေတက်လို့ဘာမှလည်းမကြားရဘူးခေါင်းလေးတွေငြင်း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 နဲ့လှုပ်နေကြတာအဲ့ဒီခံလက်တွေ့ခဲ့တယ်ဆရာဟာဒီဘွားကြီးဟုတ်နေပါလားအခုကွန်ပျူတာတွေဘာတွေနဲ့တင်တဲ့ခန်းကိုသူမြင်ခဲ့တာပြောတာသူမခေါ်တော့ဘူးလေအဲကျွန်တော်လည်းမခေါ်တော့ဘူးနော်အဲ့ဒီခန်းတွေကိုသူကြကြနန္ဒတွေ့ကိုပြောတာအဲ့ဒီနောက်ရှောက်သွားလိုက်တော့ဆရာတော်ကြီးကြီးဆွန်းစားပွဲတောင်းရောက်ခဲ့သည်သူတို့ဆွန်းစားပွဲကခင်းကွက်တွေကလှမ်းပြီးဒီလိုကြော်ပြမလို့ဘူးရဲ့သူတို့ခေါ်တော့မယ်ဆိုရင်အဲ့ဒီဟင်းခွက်တရားပြောလဲလဲပြီးရောက်လာတယ်တဲ့ဟိုအလဲကောင်လှဲ့လို့ရတဲ့သပွဲမှာဖုံးပေးနေတာသူမြင်တာအဲ့ဒီကြမှာယုံတာသူသားကဟာဒါမှမဟုတ်ဒီဘွားကြီးဟုတ်တာဟာထူးတာဟာသူတရားရတယ်ဆိုတော့အစီး
အဲရွာမှာလည်းပဲသူတရားထိုင်နေတော့မှာသူ့ရဲ့မောင်ခေးမောင်ပေါ့လားအဲ့ဒီကလေးကအစာစားရင်အန်တယ်အရေတော့ရင်ပြန်ထွက်တယ်ဝင်းချုံနေတယ်ဝင်းမသွားဘူးအနေရခဲ့လို့လူလိမ့်နေရတာအဲ့ဒါတရားထိုင်ရင်လည်းသူကအာယုန်ထဲမှာပေါ်လာကြီးလိုက်တယ်ဟောငါမောင်ရဲ့ဘိုက်ထဲမှာအစာအရေးအောက်မှာတီးတီးလေးဦးနှချောင်းကပိတ်နေတာကိုငါတော့ပြောဦးမှာဖြစ်မှာလို့ဒါတရားထိုင်ရနေတော့ပြောတာခါသွားပြီတော့ကိုမာကလူနာတွေရေးကြီးနာဆိုတော့ကြာကြာပြပြနဲ့ဖြစ်နေတဲ့ကြားတဲ့ဒုံးကလာတဲ့ပြီးတော့တိုင်ရဲ့အောက်မှာဦးလေးနှချောင်းတီးတီးလေးရှိတယ်အဲ့ဒါလေးပိတ်နေတာနင်တို့မနှိပ်ကြနဲ့တော့နေရင်မမလို့သေယုံဖို့ဟာဒီအရေးကြီးနေရတဲ့ဒီတရားယူမကြီးကတမျိုးသူ့အပြစ်တင်လို့လိုက်တာအင်းနင်တို့ဘာပြောပြောမနှိပ်ကြနဲ့နော်မနှိပ်ကြနဲ့သေယုံတာများများပို့ဆိုပြီးသူပြန်သွားပြီးတော့ပြန်ထိုင်တာပြန်ထိုင်တဲ့အခါကျခဏနေတော့ဖက်နေဆိုတာသူအာယုံကရောက်သွားကြည့်လိုက်ဟောနှိပ်နေတာမြင်နေနှိပ်နေတာဟိုကမနေနိုင်ဘူးဆိုတော့နှိပ်မှတက်သွားတယ်ဆိုနှိပ်ရဟောသူပြောပြတာတော့အဲ့ဒီမှာသူကြည်ရင်ကြည်ရင်လည်းလက်နဲ့မြည်ကြည့်ထိုးလိုက်တယ်လို့လက်ကလည်းပွင့်ထွက်သွားပြီးအစာရင်ကြီးကွဲသွားတာမြင်လိုက်တယ်တဲ့အဲ့ဒီကြမှာမဖြစ်တော့ဘူးနင်တို့အစာရင်ကွဲသွားပြီးညံညံလောက်ကြဒီတိုင်းထားလို့ပြောရလူနာလည်းကိုဆိုးလာတဲ့အချိန်တွေဆိုတော့သူတို့ကျွန်တော်တို့ညောင်ကန်ကဒေါက်တာဝင်းဝင်းဆိုတာရှိတယ်အဲ့ဒီကိုခေါ်သွားပြီးတော့စမ်းသပ်ခိုင်းတော့အစာရင်ပေါက်သွားပြီးတဲ့ဆေးရုံတော်ကိုဆေးရုံပို့တာငါးရက်ပဲခံနေပြီးရှာရောသိမြော်တဲ့အခါကျတော့အဲ့မှာခွဲကြည့်တဲ့အခါမှာသူပြောတဲ့အတိုင်းပဲစာရင်ရဲ့စာရင်ခွဲတယ်စာရင်ရဲ့အောက်ကဦးနှချောင်းကဒီဒီလေးနှချောင်း၆ရက်တွေ့အဲ့ဒါတော့ဒီရပါသေးကိုခန္ဓာရင်မဟုတ်ပါဘူးတခြားဘေသူရဲ့ခန္ဓာပဲကြည့်ကြည့်ကြည့်လို့ရတယ်ခြေနေမျိုးကြီးကိုရဲ့ဝမ်းတွင်းကကလီစာတွေကိုလည်းမြင်နိုင်နေသမထတရားတွေအားထုတ်နေဆိုရင်နော်သနည်းတကျပေါ့ဗျာကြာတာမဲ့ဆရာလည်းရှိတယ်ဒီတရားတွေကကြောက်ွယ်လူဖြစ်နေပြီမသိကြတဲ့တွေမယုံညာဘူးမယုံတော့မလုံးကြဘူးမလုံးတော့မသိကြအောင်မသိတော့မယုံညာအဲ့ဒါလိုခြားလဲလဲနေတာလက်လက်လက်မခံနိုင်ဘူးအံလဲအံဝေါ်စရာဆိုပြောလို့လည်းယူနိုင်စရာမရှိဘူးလေခဏလက်တွေ့ရှိနေပြီဆရာကြီးဓမ္မစီရဦးထီလိုင်းကိုရိုင်း82နှစ်မှပြောပြပါလိမ့်မယ်နော်92နှစ်ချိတ်မိယုံကလေးအာထုတ်ခဲ့ရတာပါအာလုံးအာထုတ်တဲ့လူတွေဟာအတီးအတီးတွေ့ရှိကြပါတယ်မောင်းတောင်ဘူးလင်မျိုးနဲ့သကိုင်းတိုင်းဘူးလင်မျိုးနဲ့မောင်းတောင်မြေစင်းတော်ရဆရာတော်ကြီးအာထုတ်နေပါတယ်အရင်ကတော့မသိကြဆိုတာဆရာတော်ကြီးကအမတန်အံ့ဩစရာကောင်းတော့လူတွေယုံကြမှာမဟုတ်ဘူးပြောလိုက်လို့ချင်းလဲကြားတဲ့လူတွေကမခံနိုင်ရင်ငရေကြီးကိုရလိမ့်မယ်ကျွန်တော်တို့အားထုတ်ထားတဲ့လူတွေကလည်းမပြောရဘူးဆိုပြီးပိတ်ထားတယ်ဒီနေ့မှာတော့ဆရာတော်ဆရာတော်ကလည်းသိကြည့်ပြီဆရာတော်ပြန်လည်းမူသွားရင်ဒီတရားတွေကြောက်ွယ်သွားလိမ့်မယ်မှတ်တမ်းတရားနေနေရောကြံရင်အောင်ရဟန်းကျင်လူများလည်းသိအောင်အမွေဆက်ခံနိုင်အောင်ဖွင့်ပေးပါဗျာဆိုအချင်းချင်းလျှောက်လို့အခုလိုဖွင့်ပေးလိုက်တာပဲသာသမာဥဆုံးလက်ပတ်ပြီးဟောပြောခွင့်ရတယ်ဟောပြောဝဲတွေပါလေဟောပြောဝဲရုပ်ဖို့ကတော့ရည်ရွယ်ချက်တော့မရှိဘူးဆရာကြီးကသူသွားလာတဲ့တခြားလုံးမှာသူ့ရဲ့ဇာတိရရွာဒေသလူတွေအကုန်လုံးပြီးအောင်သူ့ရဲ့မိတ်ဆွေတွေပြီးအောင်ငါတော့ဒီလိုဟောပြောခြင်းတာကွာမင်းကူအောင်ဆိုကျွန်တော်လိုက်ပို့တာပါအမှန်ကတော့ဆရာကြီးတို့ပြန်လာလိုက်ပို့ရင်နဲ့ကျွန်တော်ရဲ့အတွေ့အကြုံလေးတွေကိုအနည်းငယ်ကုလို့ဟောကြားခြင်းဖြစ်ပါကြောင်းဒီလိုဟောပြောတဲ့အတွက်လည်လာကြပါသုခံကြပါတကယ်ရှိနေပါလေသွားရောက်ပြီးတော့အာထုတ်နိုင်ရင်ပူပြီးကောင်းပါလေဒီမြတ်စွာဘုရားပွင့်ပြီးတဲ့နောက်ထပ်အာရိမေရိယမြတ်စွာဘုရားပွင့်ရုံနဲ့ရှိတော့တယ်ဆုတ်ကတ်ထဲမှာပွင့်နေဆုတ်ကတ်တဲ့သူတွေတော့တနည်းနဲ့တနည်းမတူဘူးဆုတ်ဆိုလာတာကျွန်တော်တို့ဆရာတော်ကြီးကဟောရင်မင်းကွာအခုဘွားကနေတည်ပြီးတော့ချက်ချင်းလူပြန်ဖြစ်တတိတရေနေရအောင်မယ်ကွာနော်တနည်းကိုလာအဲမွေးဖွားလာပြီးတဲ့နောက်လည်းမင်းဒါတနည်းပတ်လေတော့သေလူချီလူနေအောင်မကွာဆယ်နှစ်လောက်ကလည်းသွားရလာတာပြုတာသွားရအောင်တင်အောင်မကွာအဲ့ဒီရဲ့နောက်ကြတော့လေ
ဗုဒ္ဓဘာသာတရားတွေကကြောက်ွယ်လူကြီးပါဖြစ်နေပြီ။အဲလောကရတ္တညာတွေပဲမင်းသွားရမယ်။အဲဘယ်မလို့မင်းဗာတိတော့မှလုံး။လောကမှာမရှိတာပဲမသိတာခက်တကွာ။မရှိတာရှားစားလို့ရတယ်။နောက်ဆုံးလူစားလို့ရတယ်။မသိတာတော့ဘာမှလုပ်မရတော့ဘူးကွာ။အဲ့ဒီအချိန်မှမသိတော့ဘူး။သင်ချက်ချင်းခုကွာတင်ခုချက်ချင်းလူပြန်ဖြစ်တော့မှဒီတရားတွေရဖို့မလွယ်တော့ဘူး။အခုဘဝလေးကအကောင်းဆုံးအခြေအကောင်းဆုံးဘဝကိုယ်ကကြည့်တာတွေ့လားကျွန်တော်ကြောင်နေခွေးတွေကိုလည်းညှိုးထိုးပြတယ်သူတို့ကငါဖရားလို့ပြောလဲနားမလဲတော့တရားလို့ပြောလဲနားမလဲတော့သူတို့ဘဝလေးပြီးရှာပြီအပေတစ်ခါကြာရင်အပေကလွတ်ဖို့အချိန်ကြီးအများကြီးကုန်တော့ကွာနောက်ဖရားပြီးဖို့ရမလွယ်ဘူးအဲ့တော့ခုဘဝခုရနေတယ်လို့ပြောမိကျူသာအားထုတ်ကျွန်တော်အဲ့လိုအမြဲတမ်းထူမပါလေအဲ့တော့ခုလာကြတဲ့ပြိတ္တအာလုံးလည်းပဲကိုရလာတဲ့ဒီလူဘဝကမှာတန်ကိုးရှိရှိအသုံးနိုင်အသုံးချနိုင်ကြပါသည်အာထုနိုင်ကြပါသည်လက်ဆိုင်ဆက်ဆိုင်တရားများရရှိကြပါသည်လို့ဆုတောင်းရင်းနဲ့ကျွန်တော်ဒီကုန်းချုပ်ပါတယ်